장당이마 student rights 라시는거다가도와서타라이도세라신수벼루야리루다디아오니네치퀸시라시다보시다보도도스쿨라이고저로미야부리세라마피게니이자타로피믈라하아쿠다가도야오라리 right 이자타로야데미바요세야와나레레디디도도루시오패비나칸싸우네로야믈라တပိအောင်မှာလုံးချင်တိုင်းလုံးလို့ဖြစ်မလားအခုဖြစ်နေတာအဲ့ဒါပဲဒါပဲလူတယောက်ဟာအရာရှိဖြစ်သွားတာဟာကိုကြိုးရှာဖို့လားအများကြိုးတယ်ဖို့ဘို့လားသူတို့ဒူးနဲ့ဒုံနဲ့နားမလဲဘူးအရာရှိဖြစ်လိုက်တာနဲ့ကိုကြိုးရှာတယ်ခါပညာမတတ်တာပဲလူတော်ကိုယ်စားလက်တယောက်ကိုပြည်သူကယုံကြည်လို့ရွေးလိုက်တယ်မနေ့အဲ့ရထားရင် तू စဉ်းစားရမှာကငါဒီနေ့ရွှေ30သားဝယ်ဖို့ဘယ်လိုပတ်စံရှာရမလဲထုံးမနေ့မိုးလင်းတာနဲ့ငါမဲဆန္ဒနေမှာဘာခက်ခဲတွေရှိလဲဘယ်လမ်းတွေမကောင်းဘူးလဲဘယ်ရွာတွေမီးမလင်းသေးဘူးလဲငါတို့အဲ့ဒါတွေလှုပ်ပြရအောင်မယ်လို့စဉ်းစားတာ do 2010နဲ့2015မှာအဲ့ရထားတဲ့လွတ်တော်ကိုယ်စားလှယ်တိုင်းဘာစဉ်းစားလဲတို့မပြောဘူးတို့မပြောတော့ဘူး2015နဲ့2020ဟောဒီအတွင်းမှာလွတ်တော်ကိုယ်စားလှယ်တွေအဲ့ရထားရင်ဘယ်လိုစဉ်းစားသလဲမင်းတို့သိပါတယ်ဒါပေမဲ့သူတို့ကပန်းသီးလေးတစ်လုံးဆိုတာတော့မမေ့ပါနဲ့လာပြန်မီ roof စေးတယ်ဗါတဲ့တော့ခါမောကလေးကပြောတယ်ဘာပြောတော့ aim high ဒါတော့ဘယ်နဲ့စကူတယ်မလဲဗါတဲ့ aim high ရည်မှန်းချက်ကိုမြင့်မြင့်ထားတယ်ခေါမိုးလေးအမြဲတမ်းပြောတယ်မင်းတို့ရီမန်းချက်ကြည်သလားသိသလားမမေးတော့ဘူးအပြုတ်မှုကိုကြည့်ရင်သိတယ်ရီမန်းချက်ကြည့်ရတဲ့သူကအသေးအဖွဲကိုအသေးအဖွဲမှန်းသိတယ်အဆောင်မှာနေရတယ်အရာပတ်စံမှန်မှန်မပေါ်နိုင်ဘူးရီမန်းချက်ကြည့်တဲ့ကြောင့်သာသိခံတယ်နော်ရီမန်းချက်မကြည့်တဲ့ကောင်အမေတို့ပတ်စံပို့ခြင်းပို့မပို့ရင်သမီးကចောင်းထွက်လိုက်မှာနော်ဟဲ့ဒီမှာရသိကြည့်တာမင်းရဲ့အပြုတ်မှုကြည့်ပြီးမင်းကြီးမင်းရဲ့အချီးအသေးကိုသိနိုင်တယ်။သားတော်သမီးတော်မင်းတို့ငါတို့သိတဲ့သိဒ္ဓတ္ထကပိလဝမင်းနေပြီးဘယင်သုရောနာမင်းကြီးရဲ့သားပဲအချင်းတိုင်းရင်ဘယင်ဖြစ်မှာနော်ဘယင်ဆိုတဲ့ပလင်ဟာသိဒ္ဓတ္ထဖို့တက်တက်လေးသူမင်းရဲ့ပလင်ကအပရာဇိတပလင်ကြီးမင်းရဲ့ကြီးတော့ဘယင်ပလင်ကိုကြောခိုင်းပြတယ်ကြီးမင်းရဲ့ကြီးတော့ဝိကိစ္စသားလေးနဲ့မရောခဏကြောခိုင်းထားခဲ့တယ်တကယ်လို့သာဖះမလို့ပဲဘယင်လောက်ခဲ့ရင်ရတော်ရာဟာဘယင်ကတော့မိဖုရားပဲဖြစ်မှာပေါ့အခုတော့ဖះဖြစ်သွားတော့ရတော်ရာဖះရဲ့ပါရမီဖြစ်ပဲဖြစ်သွားရတယ်လေရီမန်းချက်ကြီးတဲ့သူဟာပလင်တောင်ဘယင်ပလင်တောင်တစ်တစ်လေးလို့မြင်တာရီမန်းချက်ကြီးတဲ့ခေါင်းဆောင်ကဘယ်တော့မှကိုချိုးမရှာဘူးဘောကြောင့်အောင်ဆန်းက32နှစ်ငယ်ငယ်လေးပါရီမန်းချက်ကြီးတော့သူ့ဘဝမှာရိုးသားခြင်းနဲ့နေတယ်ကိုချိုးမရှာဘူးကျောင်းသားသမားကခေါင်းဆောင်လုပ်ခဲ့တယ်ဘောကြောင့်ဆန်းဘသူနဲ့ရီးသားရှိတယ်လို့ကြားဘူးတော့ဘယ်ဖီးယားဆိုင်မှာထိုင်နေကြားဘူးတော့သူတို့ခေတ်ကကလပ်တွေရှိတာပဲအင်္ဂလိပ်ခေတ်ဒို့ဒို့တန်တန်လှုပ်လို့ရတာပဲတော်တက်လာတဲ့အညာသာကဲခြင်းကဲလို့ရတာပဲသူ့အမေကဘာပြောပြောငွေပို့နိုင်တာပဲရီမန်းချက်ကြီးတဲ့သူဟာအသေးအဖွဲကိုအသေးအဖွဲလို့သိတယ်မင်းတို့တွေအားလုံးကရီမန်းချက်ဘလောက်ကြီးသလဲသိတယ်လေမင်းအပြုတ်မှုကိုကြည့်ရင်ငါသိတယ်ရီမန်းချက်မကြီးတဲ့သူကတော့ရီစားထားတာပေါ့ဖိုင်နယ်ရောက်တဲ့ချင်းဒီငါ့ဟဲ့ချစ်သူမရှိသေးဘူးရှာပေးကြပါဦးနေနေချစ်သူကရိုးရိုးမဟုတ်ဘူးပဲလူပဲအသက်ပါတယ်လက်ကလည်းအငိမ့်နေတာမဟုတ်ဘူးဟိုဘူးမြင်စမ်းခြင်းဒီဘူးမြင်စမ်းခြင်းနဲ့နင်တို့ခံရမှာပေါ့ဒါကြောင့်စကပုံလေးရှိတယ် love တဲ့ကိုတဲ့ဘာပေါင်းလိုက်ရင် feeling ပေါင်းလိုက်ရင်ဘာဖြစ်တော့ရီးစားလို့ခေါ်တယ်တဲ့စကပုံရှိတယ်လေ boys are many girls are planting don't be sweetie before you are 23 don't be marriage before you are 28เสียนอกจาตัวบี
boys and men, Gabawa, my young child, Yaji Batami. A my bone, a little bit, Lambe, a quilly, quilly, and a little bit, Paul, I got them here. Girls are blinding, May Maria, and Molo, Paul, Pioya, Ome, Yamasa, Gaboya, Tane, Dore, John Dabora, Jamia, down the Chinchy Delhi. Now, May Maria, Molo, Paul, and Locaji, Lema, someone in a jacket would have it. Alla, say so, Yama, yeah. Taro, dear, Mone, Mine, Pia, Chua, a candle. Mitchua, at all. Cut him, Mojala. May my mona nine not literally lead at that. Boys are many, girls are planting. Kabawa, my Yaujari, I let the pony. May Maria, let the lady. Don't be sweetie, a chicko, Mashavane. Before you are 23. Say, Tamiya Konadangari, up your daughter. Don't be sweetie before you are 23. Don't be married before you are 28. See, I know, see, as a copy, I know, job, I'll be shit. How can I sin? The me mother, I'll be sin, Luba. Taro, the middle, mean the house is in Luba. The middle, Taro, you mind your cheater, do I? Tina go, my life, poo. Tis a capo, dying to add it. Okay, make a lady, the honey, Kazajan and Mitchell. Not the middle of the rounds are going to pitch in la. The rounds are going to pitch in la. The pitching moved the young man. Sagada Maro, the rounds are Lelo Lesaye, Sandimia, Badu Pitchimale, Siboro, Siawono, Kulopina Dade, Hobila, Red, Tindu Data, Sandimia, Pitchimula, Pitchinapo, Taro, Pitchinly, Taro, Pyogena, the middle of Mabioba, Taro ye. Being Pierre, Josa, like Loga, you might me be Amashavu, but me being people don't know they know. But how's that being? The rounds are good old Amashivu. Meno, as you mentioned, Jimachira Madivu, a cooting Aru Alunga, Jango Yaute, a chit jump, Pioja, Piobiazi. The middle of your Pali can in summer. The middle, the Bali Kaleba. The Bali Kaleo. Hold up, oh. The middle of Bao Nambu Redu Shire. You know, Pasha was in Lara. How damn, Maninja Rawale. The middle of Bao Nambu Redu Shire. A penne, a meve. Pepe Meme Nanda at Di Bao. Di a Sopalo Gown in the Kane, a Nankamala. เสียลวนตัวบีตาหยอกจ้าเลนี่ก็ပြောရှင်เนี่ยกดนครเล็กกูไก่ไล่ป่าตาတော့ยังหอรีนครเล็กอ่ะฉิดเตลุไม่รู้ပြောဘူးတယ်เนาะဘသူ့ကိုစပြောတာလဲအဖေနဲ့အမေကိုฉิดเตลุမပြောတော့နှခံဒီအောင်ဒါရီကိုฉิดเตลุမပြောတော့မှာလဲလောက်တမိုးမရှိပဲနဲ့မြားငါတို့စဉ်းစားရမယ့်ချက်တွေအများကြီး ပါပဲပြောပြောငါတို့အားလုံးကတော့အချိန်ကိုမင်းတန်ဖို့ထားအထူးသဖြင့်ဒီနေ့ခင်မှာအင်္ဂလိပ်စာအင်္ဂလိပ်စကားကိုကျွမ်းကျင်အောင်လုပ်ထားပါကြိုက်တဲ့ အခုထိုင်နေကြတဲ့ဗမာကားတွေဆရာကြီးတွေငါတို့တွေရဲ့မွေးသက်ကြီးအတိအကျမသိပေမဲ့ငါသိတယ်ဆရာမတို့ကျွန်တော်တို့ရဲ့မွေးသက်ကြီးက19နဲ့စတာဗျတထောင်900တခုခုပဲဒီကလေးတွေက209နဲ့စတာအများစုနင်တို့က209version ငါတို့က19 version version အောက်နေပြီငါတို့ကနင်တို့က version မြင့်နေ version လာမြင့်တာ application အညံ့နေထက်တော်တော်ပိုဆိုးတာပေါ့ Fashion me application le kawang le tap bi lo upload download lou ma bo a chain go a thong cha san ma english sound chuan jin on tin san ma nu ya di chang pai lo shin khyang chao cha le shao lo ma ni ne speaking kawang kawang lo english sa a ne so wit tu do le tapo law ko chou sa bi phat ba da pyan ko ba da ko lou chi hai the ma telephone ne ma tin jin sia ri a mya ji ba shi de twa tat sia daw ma lo bu di telephone ne ma facebook ji ko ma thong ne ma byaw bu communication အတွက်လိုအပ်တယ်